အားလုံးပဲမင်္ဂလာပါဆိုတော့ဒီတစ်ခါတော့ printing to portable document format ပေါ့နော် portable document format PDF file နဲ့ဘယ်လို printing လုပ်မလဲပြီးတော့နောက်တစ်ခါ PDF file နဲ့ဘယ်လို save လုပ်မလဲပေါ့နော်ဆိုတော့အရေးကြီးပါတယ် PDF file ဘာဖြစ်လို့ presentation file ကို PowerPoint အနေနဲ့လုပ်လို့ရှိလဲစသဖြင့်မေးခွန်းတွေရှိပါတယ်ကျွန်တော်ဒီ PowerPoint file ပေါ့နော် email ပို့ချင်တဲ့ချိန်တခါလေကျရင်ရန်လိုအပ်တယ်ပေါ့နော် email ပို့ဖို့လိုတာတော့အဓိကတော့ email ပို့တဲ့ချိန်မှာဒီ presentation file နေနဲ့ပို့ရင် email တော်တော်များများ20 megabyte အထိပဲလက်ခံနေပေါ့နော်ကျွန်တော်တို့ PowerPoint က slide တွေအရင်များတဲ့အချိန် slide 30ကျော်40 50 100အမျိုးတွေရှိလို့ရှိရပေါ့နော်ဒါကလေးချက်အဲ့လောက်ထိတောင်ရှိလို့ရှိပါတယ်ဆိုတော့အဲ့ကောင်ကိုကျွန်တော် PowerPoint file နေနဲ့ save လုပ်တယ်ဆိုကြပါစို့ခုဆိုရင်ကျွန်တော်ဒါတောင်နည်းနည်းလေးပဲရှိသေးပေါ့နော်နည်းနည်းလေးပဲရှိသေးတယ် 4.27 megabyte တောင်ရှိတယ်အဲ့လောက်ရှိတယ်ဆိုတော့ဒီ PDF အနေနဲ့ save လုပ်ရင်သူက site တွေခြုံပေးသွားပြီပေါ့နော် site တွေကိုခြုံပေးတယ် site တွေနဲအောင်လုပ်ပေးတယ်ဆိုတော့အဆင်ပြေတယ်အဲ့ဒီအတွက်အဓိကသုံးပြုလို့ရှိတယ်ပေါ့နော်ပြီးတော့ portable ဖြစ်တဲ့အတွက်ကြောင့်ဒီ file တွေပြတ်တာတွေမရှိတော့ဘူးဗျဆိုကြပါစို့ကျွန်တော်တို့ presentation file ကိုဖွင့်ကြည့်လိုက်မယ်ဒီကောင်ဆိုရင်သူများကွန်ပျူတာစီရောက်တဲ့ချိန်မှာဒီလိုကိုစီထားတဲ့ file လိုမျိုးလေးမရောက်တော့ဘဲနဲ့တခြား font တွေပြောင်းတာတို့ကျွန်တော်တို့ format လုပ်ထားတဲ့ဒီ graphic တွေပြောင်းတာတို့ရှိတတ်တယ်အဲ့အတွက်ကြောင့်အဲ့လိုပြောင်းမသွားအောင် PDF file နဲ့ save ပြီးတော့လုပ်လို့ရှိပါတယ်ဆိုတော့ကျွန်တော်တို့ PDF နဲ့အရင် print လုပ်ပေးပါမယ် control P ပေါ့နော် control P file တွေကနေ print တဲ့ကနေကျွန်တော်တို့ဘာနဲ့လုပ်မှာလဲပေါ့နော်အဲ့မှာprinter နေရာမှာ Microsoft Print to PDF ဆိုပြီးတော့ရွေးလို့ရပါတယ် Adobe PDF နဲ့လည်းရတယ်ဒီ fax နဲ့လည်းရတယ်ပြီးတော့နောက်ဒီMicrosoft XPS document writer ပေါ့နော်ဒီကောင်နဲ့လည်းရတယ် OneNote နဲ့လည်းရတယ်ကြိုက်တဲ့ဟာနဲ့လို့ပါ Microsoft Print to PDF default အနေနဲ့ပဲထားပေးလိုက်မယ်ပြီးတော့ printer properties မှာကျွန်တော်တို့ထားချင်တဲ့ landscape ထားမှာလား portrait ထားမှာလား advanced နေရာမှာကျွန်တော်တို့ A4 ကိုရွေးလိုက်မယ် A4 ကိုအသုံးများတယ်ဆိုတော့ဗောနော် A4 ကိုရွေးပြလိုက်မယ်ဒါဆို okay ပေါ့ဆိုတော့အဲ့မှာ setting လေးတွေကျွန်တော်အရင်တော့ပြောထားသလိုစာမျက်နှာတစ်ခုမှာ slide တစ်ခုထားလိုက်မယ်ပြီးရင်ဘယ် slide တွေ print ထုတ်မှာလဲဗောနော်အဲ့မှာ print ထုတ်လိုက်ပါ print ကိုနှိပ်လိုက်မယ်ဆိုရင်သူကဘယ်လို save မှာလဲဗောနော်print to PDF ဆိုပြီးတော့ကျွန်တော်နာမည်ပေးလိုက်မယ်။ဒါဆိုရင် PDF file နဲ့ print ထုတ်တာပေါ့နော်။အဲ့လို print ထုတ်တဲ့ချိန်မှာနည်းနည်းလေးစောင့်ရပါတယ်။ printing to page 1 page 2ပေါ့နော်။နည်းနည်းလေးစောင့်ပေးလိုက်ပါ။ page 3 page 70ရှိရပေါ့နော်။ page 70ရှိပါတယ်။နော်70ပြီးတော့ဆိုတော့ကျွန်တော်တို့ဖွင့်ကြည့်အောင်။ဒီကောင်ဆို4 megabyte ရှိပါတယ်။နောက်ဆို1 megabyte တသားလေးပဲရှိပါတယ်1 megabyte လေးပဲရှိရောเนาะဆိုတော့အရင်များတဲ့ဒီ30 megabyte 50 megabyte 100 megabyte အဲ့လိုရှိပါတယ်ဒီကောင်ကိုကျွန်တော်တို့ email ပို့ချင်ပို့လို့အဆင်မပြေတော့ပါဘူးအဆင်မပြေကျွန်တော်တို့ဘယ်လိုပို့ကြမလဲဆိုတော့ PDF file ပြောင်းပြီးတော့ပို့လို့ရပါတယ်ပို့လို့အဆင်ပြေတယ်ပေါ့နော်ဆိုတော့ဒီကောင်လေးကိုဖွင့်ကြည့်အောင်ဒါဆိုရင်ကျွန်တော်တို့ print ထုတ်ထားတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ setting ချိန်ခဲ့တဲ့အတိုင်း A4 စာမျက်နှာတစ်မျက်နှာမှာ slide နှစ်ခုတော့ထည့်ပေးသွားပါတယ်။အဲလို slide နှစ်ခုစီထည့်ပေးသွားတာပေါ့နော်။နောက်တစ်ခုကဘယ်လိုလဲဆိုတော့ file တွေကနေ save print မလုပ်တော့ဘဲနဲ့ SaveAs ပေါ့နော် SaveAs ဆိုရှိပါတယ် SaveAs ကနေကျွန်တော်တို့ Microsoft PPTX PowerPoint file နဲ့မ save ဘဲနဲ့ကျွန်တော်တို့PDF file နဲ့ save လုပ်မှာဖြစ်ပါတယ် PDF file နဲ့ save လုပ်မယ်ဆိုရင်အဲ့မှာ tool တွေကနေအရင်တော့ကျွန်တော်ပြောသလိုဒီ security ဒီလဲလို့ရရပါတော့ဒီမှာတော့ကျွန်တော်မပြောသေးပါဘူးဆိုတော့ save ကိုနှိပ်ကြည့်လိုက်မယ်အဲ့မှာသူက cancel လုပ်ခြင်း escape key ကိုနှိပ်ပြီးလို့ရပါတယ်ဒါဆိုရင် save လုပ်ပြီးပေါ့နော်တို့ခုနကနဲ့ပါကွာလဲ PDF file တော့ PDF file အချင်းချင်းပါပဲဆိုတော့ site ရောဘယ်လောက်ထိကွာလဲပေါ့နော်ဒီကောင်ကပိုများပါတယ် save လုပ်တာ site ပိုများတယ်ပေါ့နော် 1.7 ဒီမှာတော့ 1.66 လို့ပြရတယ်ပေါ့နော်
နည်းနည်းလေးတော့ကွာပါတယ်နည်းနည်းလေးကွာတယ်ဆိုတော့ကျွန်တော်တို့နှစ်ခုစလုံးဖွင့်ကြည့်အောင် print to PDF နဲ့ save as PDF ပေါ့နော်ဒီနှစ်ခုမှာပါကွာလဲကျွန်တော်တို့ခြုံကြည့်အောင်ဒါဆိုရင်ကျွန်တော်တို့ setting ချိန်ခဲ့တဲ့အတိုင်းဒီ A4 တက်မျက်နှာမှာ slide နှစ်ခုထည့်ပေးပါတယ်ဒီကောင်က PowerPoint file အတိုင်းလေးပဲတွေ့ရမှာဖြစ်ပါတယ် slide တစ်ခုပါပဲအဲ့လိုလေးတွေ့ရတယ်ပေါ့နော် save as PDF နဲ့လုပ်တာပို့ပြီးတော့လှတယ်ကြည့်ကောင်းတယ်ပြီးတော့ mail ပို့ရတာလည်းအဆင်ပို့ပြီးတော့အဆင်ပြေတယ်ပေါ့နော်ဒါပေမဲ့ site တော့နည်းနည်းပုံများတာပေါ့ဆိုတော့ဒါတွေဆိုရင်တစ်ခုချင်းစီဒီလို select လုပ်လည်းမရတော့ဘူးဒီကျွန်တော်တို့ပြင်ထားတဲ့ format အတိုင်းလေးရတာပေါ့နော်ဒီ format ပြောင်းသွားတာတွေမရှိတော့ဘူးဒီ PowerPoint file အတိုင်းတခြား computer မှာဖွင့်ခဲ့တယ်ဆိုတော့ဒါတွေပြောင်းတတ်တယ်ပေါ့နော် format လေးတွေလည်းပြောင်းတတ်ပါတယ်ဒီမှာ format လုပ်ထားတဲ့ဒီ graphic လုပ်ထားတာလေးတွေပုံထည့်ထားတာလေးတွေပြောင်းတတ်ပါတယ် font design လေးတွေလုပ်ထားတာလေးတွေပြောင်းတတ်ပါတယ်အဲဆိုတော့ PDF နဲ့လုပ်မယ်ဆိုရင်ကျွန်တော်ပြောင်းစရာအကြောင်းမရှိတော့ဘူးเนาะအဲ့လိုလေးတွေရှိပါတယ်ဆိုတော့ကျွန်တော်အားလုံးကိုပိတ်လိုက်မယ်ဒီ PDF နဲ့ save ရတဲ့အကြောင်းကိုနားလည်ကြမယ်လို့ကျွန်တော်ပြောလိမ့်ပါတယ်ဆိုတော့နောက်ဗီဒီယိုမှာဘာအကြောင်းပြောမလဲဆိုတော့ဒီ SaveAs ပေါ့เนาะ SaveAs တခြားformat တွေနဲ့ဘယ်လိုတွေsave လုပ်မလဲပေါ့เนาะတခြားဒီ SaveAs ကနေ browse တစ်ခုကိုဝင်နိုင်မယ်အမှဒီအကြောင်းတွေနည်းနည်းရေးကြည့်တဲ့အကြောင်းတွေပေါ့နော်အကောင်မျိုးပြောပြပေးသွားပါမယ်ဆိုတော့နောက် lesson မှာပြန်လည်ဆုံတွေ့ကြပါစို့အားလုံးပဲကျေးဇူးတင်ပါတယ်